မင်္ဂလာပါဘတ်စကတ်ရဲ့ပညာသင်ကြား channel မှာကြိုဆိုပါရစေ။ဒီချေကတော့ဘတ်စကတ်ရဲ့အထမတန်းသင်ဦးသင်မှာဒီချေရမင်းမဲ့ဖြစ်ပါတယ်။ဒီနေ့မှာတော့သိပ္ပံအခန်း၅ကအလုတ်အားနဲ့ဖီအားဆိုတဲ့အခန်းလေးကအကြောင်းအရာတွေကိုရှင်းလင်းပြီးတော့လေ့ကျင့်ရမေးခွန်းလေးတွေကိုပါတခါတည်းဖြည့်ပြသွားမှာဖြစ်ပါတယ်။ဟဲ့ဒီခန်းမှာဆိုလို့ရှိရင်ဆက်စပ်ရင်သင်ရမယ့်ခေါင်းစဉ်လေးကအလုတ်ဆိုတာပါလေစွမ်းအင်ဆိုတာပါလေစွမ်းအားဆိုတာပါလေအရင်ဆုံးသိရပါမယ်အဲ့ဒါသိပြီးတော့မှအလုတ်စွမ်းအင်စွမ်းအားနဲ့ပတ်သက်တဲ့လေ့ကျင့်ရမေးခွန်းလေးကိုတန်းပြီးတော့ဖြည့်ပြပေးသွားမှာပဲဖြစ်ပါတယ်ကဲအလုတ်ကိုတစ်ချဲတော့ပြီးမြောက်တော့အလုတ်လို့လည်းခေါ်ပါတယ်ပြီးမြောက်တော့အလုတ်သုံးဖို့အလုတ်ကိုလို့ကြည့်ရင်အားနဲ့အရွေးနဲ့မြောက်ရပါတယ်နောက်ထဲမှာပေါ့နော်ဒီကျေတော့အလုတ်ကိုလိုချင်အားနဲ့အရွေးနဲ့ညှောက်ရလို့ပြောပေမဲ့တချို့နေရာလေးတွေမှာသူကအလေးချိန်နဲ့ပြောင်းပြီးတော့ပေးထားရပါတယ်အဲ့ဒါကြောင့်ဒီကျေတော့အားကိုအလေးချိန်လို့လည်းယူဆပြီးတော့ပုံသင်ကြီးထဲမှာထည့်သွင်းပြီးတော့ဒီကျေရေးပေးထားပါတယ်အလုတ်ကိုအလုတ်လို့လည်းခေါ်သလိုပြီးမြောက်တော့အလုတ်လို့လည်းခေါ်ပါတယ်နောက်တစ်ခုကကြတော့အလုတ်ကိုလိုချင်အားနဲ့အရွေးနဲ့ညှောက်တယ်လို့ပြောလို့ရသလိုအလေးချိန်နဲ့အရွေးနဲ့ညှောက်တယ်လို့လည်းပြောလို့ရပါတယ်ကဲဒီကျေတို့ဒီပုံသင်နည်းလေးကိုဥပမာအနေနဲ့ပြောရမယ်ဆိုရင်ဒီကျေတို့ပစ္စည်းတစ်ခုကိုပေါ့နော်ပစ္စည်းတစ်ခုကိုတဏှာကနေတဏှာကိုရွှေ့ကျင်တယ်ကိုယ်ကင်ထားတဲ့ပစ္စည်းလေးကိုတဏှာကိုရွှေ့ကျင်တယ်အဲ့ဒီအခါဆိုလို့ရှိရင်အဲ့ဒီရွှေ့လိုက်တဲ့ပေါ့နော်ရွှေ့ပြီးသွားတဲ့အလုတ်ပြီးမြောက်သွားတဲ့အလုတ်အဲ့ဒီကိုရွှေ့ကျင်တဲ့အရာဝတ္ထုလေးကိုရွှေ့ပြီးသွားတဲ့အလုတ်ကိုလိုချင်လို့ရှိရင်အားအလေးချိန်လို့ခေါ်တယ်ကိုရွှေ့လိုက်တဲ့အရာဝတ္ထုရဲ့အလေးချိန်နဲ့နောက်ပြီးတော့ကိုဘလောက်အရွေးနဲ့ရွေးခဲ့တယ်ဒီပစ္စည်းလေးကိုတဏှာကနေတဏှာကိုရွှေ့လိုက်တဲ့အခါမှာဂျားထဲမှာအကွာအဝေးဘလောက်ရှိတယ်လဲဆိုတော့အရွေးလေးနဲ့မြှောက်လို့ရှိရင်ပြီးမြောက်တော့အလုတ်လို့ခေါ်တယ်ပစ္စည်းလေးကိုရွှေ့ပြီးသွားတယ်ဆိုတော့အလုတ်ကလေးကိုရမှာဖြစ်ပါတယ်အဲ့တော့အလုတ်ကိုလို့ကြည့်ရင်အလုတ်သုံးဖို့ပြီးမြောက်တော့လို့ကြည့်ရင်အားနဲ့အရွေးနဲ့မြှောက်အားသုံးဖို့အလေးချိန်နဲ့အရွေးနဲ့မြောက်တယ်ဆိုတဲ့ပုံသင်နည်းလေးကိုဒီမှာစပြီးတော့ကြည့်ရတော့မှာဖြစ်ပါတယ်။ဒီပုံသင်နည်းလေးကိုရမှတာနောက်ထပ်လေ့ကျင့်ရမေးခွန်းတွေကိုဖြေနိုင်မှာဖြစ်ပါတယ်။ကဒါဆိုလို့ရှိရင်အလုတ်ဆိုတာဘာလဲဆိုတာသိခဲ့ပြီ။အဲဆိုင်းရင်ဆိုတာဘာလဲ။ဆိုင်းရင်ဆိုတာတချို့တို့နေတဲ့ကဘာကြီးမှာရှိတဲ့တချို့တို့လူပတ်ဝန်းကျင်မှာရှိတဲ့ပစ္စည်းတွေတော်တော်များများသည်ဆိုင်းရင်နဲ့လေပတ်ကြရတာဖြစ်တယ်။ဥပမာပြောရမယ်ဆိုရင်ဆိုင်းရင်မှာမတကျဲတိတိလောက်လေးတွေရေးပေးထားပါတယ်ဆက်စွမ်းရင်လို့ခေါ်တဲ့တကျဲတို့ကားတွေဆိုင်ငယ်တွေနောက်ပြီးတော့မီးစက်တို့ပေါ့နော်တခြားဆက်ပစ္စည်းတွေနဲ့ဆိုင်တဲ့စက္ကရိယာတွေသူတို့တွေဘာစွမ်းရင်လည်းလဲပက်ရတယ်ဆိုရင်ဆက်စွမ်းရင်လည်းလဲပက်ရတယ်နောက်ခုကျအတန်စွမ်းရင်ရေဒီယိုတို့နောက်ပြီးတော့ခေါင်းလောင်းတို့ဆိုလို့ရှိရင်သူတို့ကိုသူတို့ဒီဘာထုတ်လဲဆိုရင်အတန်စွမ်းရင်ထုတ်ပါတယ်နောက်ခုကအလင်းစွမ်းရင်အလင်းစွမ်းအင်ကိုဘယ်ရရနေတယ်လဲဆိုရင်အတိအသာဆုံးဒီနေဖြစ်ပါတယ်နေရနေပြီးတော့အပူစွမ်းအင်ရောအလင်းစွမ်းအင်ကိုရရှိပါတယ်နောက်ခုကတန်လိုက်စွမ်းအင်လျှက်စစ်စွမ်းအင်ဓာတုစွမ်းအင်လျှက်စစ်စွမ်းအင်တန်လိုက်စွမ်းအင်တို့ဓာတုစွမ်းအင်တို့ကကြာတချို့တို့ပတ်ဝန်းကျင်မှာအဲအသုံးများတဲ့လူသုံးပစ္စည်းတွေမှာအများကြီးရှိပါတယ်အဲလျှက်စစ်စွမ်းအင်ဆိုလို့ရှိရင်တော့အသုံးများဆုံးပဲပေါ့နော်ဂျီအားလျှက်စစ်တို့နောက်ပြီးတော့လျှက်စစ်စွမ်းအင်ဒါမရှိဘူးဆိုလို့ရှိရင်တချို့တို့ဒီအလင်းပေါ့နော်ညဆိုလို့ရှိရင်မှောင်တဲ့အချိန်မှာမီးလင်းလည်းမရနိုင်ဘူးနောက်ပြီးတော့ဒီကျေတော့လျှက်စစ်စွမ်းရင်မရှိတဲ့အတွက်ကြောင့်မလို့ခမင်းဟင်းတွေပါတယ်လဲချက်လို့မရဘူးဖုံးအားသွင်းတာတော့ဘာလို့ TV ကြည့်ရမျိုးလဲလုံနိုင်မှာမဟုတ်ပါဘူးအဲ့ဒီလျှက်စစ်စွမ်းရင်ဒီလဲအရေးကြီးတဲ့စွမ်းရင်တွေမှာပါပါတယ်ကဲအဲ့တော့ဒီချေပြောချင်တာကစွမ်းရင်ဆိုတာဘာလဲဆိုရင်စွမ်းရင်ဆိုတာဆက်စွမ်းရင်တို့အတန်စွမ်းရင်တို့အလင်းစွမ်းရင်တန်လိုက်စွမ်းရင်လျှက်စစ်စွမ်းရင်ဓာတုစွမ်းရင်ဒါကစွမ်းရင်ဆိုတာဘာလဲဆိုရင်ဥမာလေးကိုဒီအောင်ရေးပေးထားရတယ်ဖြစ်ပါတယ်ကဲတော့ဆိုအလုတ်ရဲ့ပုံသင်နည်းကိုလည်းရသွားပြီစွမ်းရင်ဆိုတာဘာလဲဆိုတာသိသွားပြီစွမ်းအားအကြောင်းကိုဆက်ပြီးတော့တွားကြပါမယ်စွမ်းအားဆိုတာအလုတ်လုတ်သောနှုန်းကိုစွမ်းအားလို့ခေါ်တယ်နောက်တစ်မျိုးစွမ်းအင်အသုံးပြုသောနှုန်းကိုလည်းစွမ်းအားလို့ခေါ်ပါတယ်အလုတ်လုတ်တဲ့နှုန်းမြင်ရင်စွမ်းအားလည်းမြင်မယ်စွမ်းအင်အသုံးပြုတဲ့နှုန်းမြင်ရင်စွမ်းအားလည်းမြင်မယ်ပေါ့အဲ့တော့စွမ်းအားကိုဘာလို့ခေါ်တယ်လဲဆိုရင်အလုတ်လုတ်သောနှုန်းသို့မဟုတ်စွမ်းအင်အသုံးပြုတဲ့နှုန်းကိုစွမ်းအားလို့ခေါ်ပါတယ်စွမ်းအား unity WATT word ဖြစ်ပါတယ်ကဲစွမ်းအားကိုလို့ချင်းပုံသင်နည်းလေးနောက်တစ်ခုကြည့်ရပြီနော်ပြီးမြောက်တော့အလုတ်ကိုဒီ
ပြင်းမြောက်သောအလုပ်ကိုစောနာကရှေ့မှာဘာလို့ခေါ်ခဲ့လဲပြင်းမြောက်သောအလုပ်ကို WORKDONE အင်္ဂလိပ်လို work done လို့ခေါ်ရပါတော့နော် work done ဆိုတာလေအတူကောင်းနဲ့ W လို့ရေးပြထားကြာချိန်ကတော့ TIME တိုင်းဒီအသေးနဲ့ရေးပြထားတယ်အဲ့အပေါ်မှာပြင်းမြောက်သောအလုပ်ကိုလို့ချင်ဘာနဲ့ဘာနဲ့မျှရမယ်လို့စောနာကရှေ့မှာရေးခဲ့လဲအားသမို့အလေးချိန်နဲ့အရွေနဲ့မျှရပါတယ်ပြင်းမြောက်တဲ့အလုပ်ကိုလို့ချင်ဒါကတော့စွမ်းအရေးပုံသင်နည်းလေးပေါ့နော်စွမ်းအရေးပုံသင်နည်းကိုလွတ်ကြည့်ရင်ပြင်းမြောက်သောအလုပ်ကိုတီးပြီးတော့ကြာချိန်နဲ့စာပေးရပါတယ်သူ့ရဲ့အဖြေမှာ unit ကဘယ်လောက်ရမလဲဆိုရင် WADD 1 နဲ့ရေးပေးရမှာဖြစ်ပါတယ်ကြည့်ပါဆိုလို့ရှိရင်အလုပ်အကြောင်းလေးတည်သွားပြီးစွမ်းအလုပ်နဲ့စွမ်းအရေးပုံသင်နည်းကတော့ကြာပါပေါ့နော်စွမ်းအကြောင်းလေးတည်သွားပြီးအလုပ်စွမ်းအရေးပုံသင်နည်းကိုလည်းတည်သွားပြီးဆိုတော့အဲ့ဒီအလုတ်စွမ်းအားစွမ်းအင်နဲ့ဆိုင်တဲ့လေ့ကျင့်ရမယ့်ပုံလေးကိုစာပြီးတော့ဖြေရပါတော့မယ်။ကဘာပေါ်ရှိတက်ရှိများသည့်နေစွမ်းအင်ကိုလိုအပ်ကြသည်မှာအပေကြောင့်မီယင်းနေစွမ်းအင်ကိုသာမရရှိပါကမိခဲ့သူဖြစ်ပေါ်မီမီနေစွမ်းအင်သည်ပင်မစွမ်းအင်အရင်းမြစ်တစ်ခုဖြစ်ပြီးယင်းမှာအပူစွမ်းအင်နဲ့အလင်းစွမ်းအင်ကိုရရှိနိုင်သည်။ထိုကဲ့သို့စွမ်းအင်များမရရှိပါကအပင်များသည့်နေမစွမ်းအင်မရတော့သဖြင့်အစာမချက်နိုင်မှာအစာမချက်နိုင်တဲ့ဖြစ်အပင်ဒီဆက်လက်မကြည့်ထွားတော့ပဲတည်ဆုံးနိုင်ပါသည်အပင်ကိုမိခိုရသောတတဝါများလည်းအစာမရတဲ့ဖြစ်ညှို့တုံးနိုင်ပါသည်နေစွမ်းရင်ဆိုတာလူတွေရဲ့ဘဝမှာလူတွေတင်မကဘူးအပင်တွေအခြားသက်ရှိတွေရဲ့ဘဝမှာမရှိမဖြစ်လိုအပ်တဲ့စွမ်းရင်ဖြစ်တယ်နေရနေပြီးအပူစွမ်းရင်အလင်းစွမ်းရင်ကိုရရှိနိုင်တယ်ဒီလိုစားနေတဲ့အစာအစာတွေပေါ့နော်အစာအစာတွေကထိုင်ရိုက်တော့မရပါနဲ့တွဲဝိုက်ပြီးတော့နေရနေမှတစ်ဆင့်တွဲဝိုက်ပြီးတော့ရရှိခဲ့တာဖြစ်တယ်။ရှေလိုစားနေတဲ့အပင်တွေဒီဆက်လက်ကြီးထွားဖို့အပင်တွေရှင်သန်ကြီးထွားမှသာလေရင်အပင်ကိုစားမဲ့လူတွေတို့အခြားသက်ရှိတွေတို့အသက်ရှင်နိုင်မှာပေါ့နော်။အဲ့တော့အပင်ကအဓိကအရေးကြီးတယ်။အဲ့ဒီအပင်ကိုဆက်လက်စားနိုင်ဖို့အပင်ကလည်းရှင်သန်ဖို့လိုတယ်။အဲ့ဒီရှင်သန်ဖို့အပင်တွေအများကြီးပေါက်ဖို့အပင်ဒီအစားအစာဆိုစွမ်းအင်ကိုဖျက်ရရလဲဆိုရင်နေရနေရတယ်နေရနေပြီးတော့အပူစွမ်းအင်အလင်းစွမ်းအင်ကိုအသုံးပြုပြီးတော့သူကအစာချက်ရတယ်။အဲ့ဒီအစာရမှသာလေရင်အပင်ကဆက်လက်ရှင်သန်နိုင်မှာဖြစ်တယ်။အဲ့တော့နေစွမ်းအင်မရတော့ဘူးဆိုရင်အပင်လည်းအစာမချက်နိုင်ဘူး။အစာမချက်နိုင်တဲ့အတွက်ဆက်လက်ပြီးမရှင်သန်တော့ဘူး။အဲ့တော့အပင်ကိုစားသုံးမဲ့သက်ရှိတွေလည်းညှို့တုံးပျောက်ကွယ်သွားနိုင်ပါတယ်။နောက်တစ်ခုကလူတစ်ယောက်သည် 100N အန်ဆိုတာဒီကျောင်းနျူတန်လို့ဖတ်မယ်နော်လူတယောက်ဒီ100နျူတန်အလေးချိန်ရှိတဲ့ဝတ္ထုတစ်ခုကို1မီတာမြင်သောဇပွဲပေါ်သို့မတ်တင်ရနိုင်2စက္ကန့်ကြာသည်ထိုသို့ပြီးမြောက်သောအလုပ်ပမာဏနှင့်စွမ်းအမှုများရှိမည်နည်းတဲ့ကြည့်ရဆိုရင်ကျောင်းသူပေးချက်လေးတွေကိုတမ်းမြဲချရလိုက်မယ်100နျူတန်ဆိုတာကအလေးချိန်ကိုပြောတယ်ကဲဒီမှာဆိုရင်အမြင့်အသွဟောအရွေ့1မီတာဖြစ်တဲ့ကြာတင်ရ2စက္ကန့်သူမေးတဲ့မေးခွန်းကပြီးမြောက်သောအလုပ်နဲ့စွမ်းရပါလေကဲဒီကျောင်းရှိမှာပြီးမြောက်တဲ့အလုပ်ကိုလိုချင်ဘာနဲ့ဘာနဲ့မြောက်မလဲအားနဲ့အရွေးနဲ့မြောက်ကဲအားလည်းပေးထားတယ်အရွေးကလည်းပေးထားတယ်ဆိုတော့ကဲ AC ပဲမြောက်လိုက်လို့ရပြီ100နျူတန်နဲ့1မီတာနဲ့မြောက်တဲ့100နျူတန်မီတာနျူတန်မီတာကဘာနဲ့တူလဲဆိုရင် 1 ဂျိုးနဲ့ညီပါတယ် 1 ဂျိုးပါစက္ကန့်ကဘာနဲ့ညီလဲဆိုရင် 1 ဝက်နဲ့ညီပါတယ်စောင်းအောင်လို့ချင်ပြီးမြောက်တဲ့အလုပ်ကိုတီးကြာချိန်နဲ့စာ100နျူတန်မီတာကိုတီး2စက္ကန့်နဲ့စာရတော့15နျူတန်မီတာပါစက္ကန့်ဆိုပြီးရရောပါစက္ကန့်ဆိုပြီးရတဲ့အခါမှာကျေလိုမှာနျူတန်မီတာကဘာနဲ့ညီလဲလို့ပြောခဲ့လေ1ဂျိုးနဲ့ညီတယ်အဲ့တော့နျူတန်မီတာကိုဂျိုးဆိုပြီးတော့ပြန်လိုက်တယ်50ဂျိုးပါစက္ကန့်ကဲနောက်တစ်ခါဂျိုးပါစက္ကန့်ကဘာနဲ့တူလဲဆိုတော့1ဝက်နဲ့ညီတယ်ဘာလို့ဒီလိုအဆင်ဆင်ပြောင်းလာလဲဆိုတော့ဗောနော်အဖြေကတော့50ရပြီမဲ့နောက်က unit တွေကိုဘာလို့အဆင်ဆင်ပြောင်းလာလဲဆိုတော့ကျေလိုရှိမှာစွမ်းအားရဲ့ unit ကဘာလို့တင်ခဲ့လဲWADD ဝက်လို့တင်ခဲ့တယ်။သူရတဲ့ဟာကနျူတန်ပါစက္ကန့်ဆိုတော့တချို့ဝက်ဖြစ်အောင်ကြားထဲမှာပြောင်းပြရတဲ့သဘောဖြစ်ပါတယ်။ကြည့်အောင်လေ။ကဲနောက်တစ်ခုအကြောင်းအရာတစ်ခုရောက်တာပြီ။ PR PR ကိုလို့ချင်ရင် PR ကို pressure လို့ခေါ်တယ်။ PR ကို pressure PR pressure ကိုလို့ချင်ရင် force လို့ခေါ်တယ်။ FRC force လို့ခေါ်တယ်။မျက်နှာပြင်ပေါ်သို့တက်ရောက်သောအားကိုတည်မျက်နှာပြင် area surface area လို့ခေါ်တဲ့မျက်နှာပြင် area နဲ့စားပြရမယ်။သူ့ရဲ့ unit ဒီ pascal ဖြစ်ပါတယ်။ပုံသင်နည်းလေးကိုကြည့်ရမယ်နော်။ပုံသင်နည်းကျမ်းမှာမေးခွန်းလေးတွေဖြေနိုင်မှာဖြစ်ပါတယ်။ကဲဒီကျတော့ဒီ PR ကကြာတော့ဗောနော်။ဒီကျတော့ဒီခန်းမှာသိရမှာရာဝတ္ထုတွေရဲ့ PR ကပါလေ။လေထု PR ကပါလေ။အေး PR ကပါလေ။ကဲရာဝတ္ထုတွေရဲ့ PR ကကြာတော့ဒီမှာသင်ခဲ့ပြီ။ဒီနှစ်ခုပဲ။ရာဝတ္ထုတစ်ခုခုရဲ့ PR ဗောနော်။မျက်နှာပြင်ပေါ်ဆိုတက်ရောက်သောအားကိုဒီမျက်နှာပြင် area နဲ့စား unit ကပါစကယ်ကဲဒါအသိရာဝတ္ထုရဲ့ PR နောက်ခုလေထု PR လေထု PR ဒီအပေါ်သို့တက်လေ
จำมาไหมเนาะดีได้มาเจยิ้มไปว่าอู้เลือดพี่อาทีอปอโกอปอโตตัดลีย้อนเอลีผิดไปเลือดพี่อาทีอปอตัดลีย้อนเอลีผิดไปแกเอเยพี่อาเราดีมั้ยยิ้มจีเดอร์เอเยไปถ่ายเอเยพี่อาประมาณนาทีเอเยอีอันนั้นเนี่ยท้ายใหญ่ชูจ่าเลยแกตาตมีโอท้ายใหญ่ชูจ่าเลยสบายไปว่าเลยที่จ่าละท้ายใหญ่ชูจ่าเลยสวยพี่อาประมาณนาพี่อาประมาณนาเนี่ยအရေးရဲ့အနံ့နဲ့ဒါရိုက်အချိုးကြပြီးတော့အချိုးကြရဲဆိုတော့အရေးရဲ့အနံ့များလေဖီအားများလေဖြစ်ပါတယ်တဲ့အဲ့ဖီအားနဲ့အနံ့နဲ့ဒါရိုက်အချိုးကြရဲဆိုတာအနံ့များလေဖီအားများလေကိုပြောတာပါအဲ့ဒီမှာဆိုလို့ရှိရင်ဒီကတော့ဒါစီပိုင်းတစ်ခုရှိရပါနော်ကဲဒီစီပိုင်းထဲမှာဆိုလို့ရှိရင်အောက်ကိုနဲ့လေအောက်ကိုနဲ့လေဖီအားများလေဖြစ်တယ်အောက်ကိုနဲ့လေဖီအားများလေဖြစ်တယ်ဒါအရေးဖီအားကိုပြတာနော်အရေးရဲ့ဖီအားကိုဘယ်လိုမျိုးဘယ်နေရာမှာနဲ့တဲ့ဘယ်နေရာမှာများလဲသိချင်အရေးဒီအောက်ကိုနဲ့လေဖီအားများလေဖြစ်ပါတယ်အဲ့တော့အနက်နဲ့ဖီအားနဲ့ထားရအချိုကြရနော်ဖီအားများတယ်ဆိုရင်အနက်ဒီညာမယ်အနက်များရင်ဖီအားများမယ်အဲ့ဒါကိုထားရအချိုကြရလို့ခေါ်တယ်တစ်ခုများရင်တစ်ခုများမှာဒီထားရအချိုကြရလို့ခေါ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါကဒါအရေးတစ်ခုပေါ့နော်အစီပိုင်းထဲမှာတခုအရေးဖြစ်တယ်အဲ့အောက်ခြေမှာနက်လေးဖီးအားများလေးဖြစ်တယ်အဲ့တော့ဒီလိုဒီမှာဆိုလို့ရှိရင်အပေါက်၃ပေါက်ဖောက်ကြည့်လိုက်မယ်အပေါက်၃ပေါက်ဖောက်ကြည့်လိုက်လို့ရှိရင်အောက်ဆုံးအပေါက်ကအပေါက်က၂ပေါက်ထက်ပေါ့နော်ပို့ပြီးတော့ပန်းထွက်နေရလို့တွေ့ရမယ်အဲ့ဒါကဘာဖြစ်လို့ပို့ပြီးတော့ပန်းထွက်တာလဲဆိုရင်အောက်မှာ pressure ပို့ပြီးတော့များလို့ဖြစ်ပါတယ်ဖီးအားများလို့သူဒီအပေါက်ကထက်စာရင်အဝေးကိုပို့ပြီးတော့ပန်းထွက်နိုင်တာဖြစ်ပါတယ်အဲ့တော့အပေါ်ကိုရောက်လေဖီအားနည်းလေဖြစ်တယ်အောက်ကိုရောက်လေဖီအားများလေဖြစ်ပါတယ်ဒါကအရေးဖီအားပါလေတို့ဖီအားကကျတော့အပေါ်ကိုတက်လေအပေါ်တို့တက်လေဖီအားနည်းလေဖြစ်တယ်ကဲဒီမှာဆိုလို့ရှိရင်အရာဝတ္ထုရဲ့ဖီအားဆိုရင်မျက်နှာပြင်ပေါ်တက်တက်ရောက်တော့အားကိုတီးမျက်နှာပြင်အေရိယာနဲ့စားပေးရမယ်အဲ့တော့ဖီအားနဲ့ဟောဒီမျက်နှာပြင်ပေါ်တက်တက်ရောက်တော့အားနဲ့တီးဒါရိုက်အချိုတူပါတယ်ဖီအားနဲ့မျက်နှာပြင်အေရိယာနဲ့တီးပြောင်းမြန်အချိုတူပါတယ်အဲ့ဒီမှာဒီနှစ်ခုကဒါရိုက်အချိုးတူတယ်ဆိုတာဘာလို့ပြောရလဲဆိုရင်မျက်နှာပြင်ပေါ်အတွက်တက်ရောက်တော့အားများရင်ဖီအားလည်းများမယ်ဖီအားများရင်အားလည်းများမယ်ဒါရိုက်အချိုးတူရနော်တစ်ခုများရင်တစ်ခုများမယ်နောက်ခုကကျတော့ဒီနှစ်ခုဖီအားနဲ့မျက်နှာပြင်အေရိယာနဲ့ကကျတော့ကြောင်းမြန်အချိုးတူတယ်မျက်နှာပြင်အေရိယာသေးရင်ဖီအားနည်းမယ်ဖီအားနည်းရင်မျက်နှာပြင်အေရိယာသေးမယ်ဆိုပြီးတော့ပြန်လန်းတည်ထားပါမယ်ကဲအဲ့ဆိုလို့ရှိရင်ဒီမှာတံမိုးလေးသုံးခုပေးထားရပါနော်တံမိုးလေးသုံးခုပေးထားတဲ့နေရာမှာကဲတံမိုးရဲ့အောက်ခြေကိုကြည့်လိုက်ကြရအောင်။ကဲဒီမှာဆိုလို့ရှိရင်ဧရိယာဘယ်ဟာကအကြီးဆုံးဖြစ်မလဲ။ဒါလေးရဲ့အကြီးဆုံးလေးပေါ့။ဒါလေးရဲ့အလယ်လက်ဒါလေးရဲ့အသေးလေး။ဧရိယာဆိုတာကျုပ်အကျမ်းမြတ်မယ်ဆိုရင်အလျားနဲ့အနံနဲ့မျှောင်ရင်ဧရိယာရမှာ။ဒီမှာဆိုလို့ရှိရင်သူ့ရဲ့ဧရိယာကဒါစတူရန်ဖြစ်နေမှာပေါ့နော်။စတူရန်ဧရိယာဖြစ်မယ်။ဒီမှာကျနည်းနည်းသေးသွားတယ်။ဒီမှာကျတတိအသေးဆုံးဖြစ်သွားပြီ။အဆက်ပုံတယ်။အဆက်အပြောက်ပုံတံပဲရှိတော့တယ်။အဲ့ဒီအသေးဆုံးဖြစ်သွားပြီတကယ်တော့ဒီချေတော့တစ်သားတဲ့ကိုဟောဒီတစ်သားတဲ့ကိုစိုက်ဝင်မှုဆိုလို့ရှိရင်ပေါ့နော်ဒီမျက်နှာပြင်ဧရိယာအသေးဆုံးတန်ဖိုးရွေးချယ်ပြီးတော့အထဲကိုစိုက်ထူရပါမယ်ဘာဖြစ်လို့အသေးဆုံးကိုရွေးချယ်ရလဲဆိုရင်မျက်နှာပြင်ဧရိယာသေးလို့ဖီအားပါဖြစ်မှာလေညားလို့ပါဖီအားများမှဒီထဲကိုဝင်มาဖြစ်ပါတယ်အဲ့တော့ဖီအားများမှဒီထဲကိုဝင်ကျင်တော့ဖီအားများတာလို့ကျင်မျက်နှာပြင်ဧရိယာဒီဘာဖြစ်ရမလဲသေးมาဖြစ်ပါမယ်အဲ့ဆိုရှင်ကဲဒီခေတ်အားဆိုအကြောင်းအရာလေးကိုဖော်ပြပြပါပြီဆက်လေးကြည့်ရမယ်ပုံများ0.01 meter square ရှိတော့မျက်နှာပြင် area တစ်ခုပေါ်တော့5 newton အားထောင်းမှတ်ကျသက်ရောက်တော့အခါရှင် VR မီများရှိမီနီရဲ့အဲ့တော့အားကိုလည်းပေးထားတယ် area ကိုလည်းပေးထားတယ်ကဲအားကိုလည်းပေးထားတယ် area ကိုလည်းပေးထားတယ်တန်းပြီးတော့တက်လာအောင်ဖြစ်တယ်5 newton ကိုဒီ0.01 meter square နဲ့စာမယ်ကဲဒီခါမှာတဒမအောင်ပြောက်ချင်တဲ့အတွက်ဘာနဲ့မျှအောင်လဲဆိုရင်ဒီမှာ100နဲ့မျှအောင်မှာဖြစ်ပါတယ်အဲ့တော့အောက်ကို100နဲ့မျှအောင်အပေါ်ကိုလည်း100နဲ့မျှအောင်500နျူတန်ပါမီတာစကွဲရပါမယ်ထက်တော်ဓာတ်များသည်တုံတော်ဓာတ်များထက်ပို၍လေးဖြည့်ရလေဒီမှာအဘယ်ကြောင့်လဲတဲ့ကဲထက်တဲ့ဓာတ်နဲ့တုံးတဲ့ဓာတ်နဲ့မှာဆိုလို့ရှိရင်ပို့ပြီးတော့ထက်တဲ့ဓာတ်ကပေါ့နော်တုံးတဲ့ဓာတ်ကဘာလို့ပို့ပြီးတော့လေးဖြည့်ရလဲဆိုတော့ထက်တဲ့ဓာတ်ကဖီအားများလို့ပေါ့
သူကဘာလို့ဖြစ်အားများရလဲဆိုရင်ထက်တဲ့ဓာတ်မှာမျက်နှာပြင်အေရသေးလို့တုံးတဲ့ဓာတ်ထက်ထက်တဲ့ဓာတ်ဒီမျက်နှာပြင်အေရသေးလို့ပါထက်သောဓာတ်များဒီမျက်နှာပြင်အေရငယ်သောကြောင့်ဖြစ်အားပမာဏများပြီးတုံးသောဓာတ်များဒီမျက်နှာပြင်အေရကြီးသောကြောင့်ဖြစ်အားပမာဏနည်းပါသည်ထို့ကြောင့်ထက်သောဓာတ်များဒီတုံးသောဓာတ်များထက်ပို၍လီးဖြတ်ရာလဲပါသည်ကနကုကောင်းစံလေးကတော့တိတ်တီးချင်းနဲ့ဖုံဖြစ်ပါတယ်။တကယ်ဒီခံတိတ်တီးချင်းလေးရတော့လည်းပါတယ်။တိတ်တီးချင်းကိုလိုချင်ရင် drag to သို့မဟုတ် drag သားကိုတီးပြီးတော့ဒုတယ်နဲ့အစားပေးရမှာပါ။ကဲတိတ်တီးချင်းပေါ့နော်။အဲ့တော့ဒီချက်တို့မှာတိတ်တီးချင်းနဲ့ drag to အောင် drag သားနဲ့ဒီထိုင်ရအချို့တို့လေ drag သားများရင်တိတ်တီးချင်းများမယ်။ဒုတယ်သေးရင်တိတ်တီးချင်းများမယ်။တိတ်တီးချင်းနည်းရင်ဒုတယ်များမယ်ဆိုပြီးတော့ဒီနှစ်ခုပြောင်းပြန်အချို့တို့လေဒီနှစ်ခုကတော့ဒါရဲ့အချို့တို့လာဖြစ်ပါတယ်။ကဲဒူးတယ်လို့ချင်ရင်ဘာလုပ်ရမလဲဆနာရှိမှာတင်ရအေရီယာလို့ချင်အလျားနဲ့အနံနဲ့မြောက်ဒူးတယ်လို့ချင်အလျားရဲ့အနံရဲ့အမြင့်ရဲ့ကိုမြောက်ပေးရပါမယ်နော်ဒူးတယ်လို့ချင်အလျားအနံအမြင့်မြောက်ပေးရပါမယ်ကဲအဲ့ဒီထဲမှာဆိုလို့ရှိရင်တိတ်သေးချင်းဆိုတာဘာကိုပြောရလဲဆိုတော့နော်ဒီမှာစတူယန်ပုံလေးနှစ်ခုစတူယန်ကုပါတုံးလေးနှစ်ခုတခုနှစ်ခုရှိတဲ့နေရာမှာတိတ်သေးချင်းများတာဒီဟာဖြစ်ပြီးတော့တိတ်သေးချင်းနေရာတည်ဒီဟာလေးဖြစ်ပါတယ်တိတ်သေးချင်းများတဲ့ကိုဓာတ်ကျူအော်ဒရတာနဲ့လည်းဆုံးဖြတ်နိုင်တယ်လို့ဒုတယ်နဲ့လည်းဆုံးဖြတ်နိုင်ပါတယ်။အဲ့တော့တိတ်တီးချင်းကဒီနှစ်ခုပေါ်မှာမူတည်ရပါတော့။ဒီဒုတယ်နဲ့မဆုံးဖြတ်တဲ့ရင်ဘောကဒရတာနဲ့ဆုံးဖြတ်လို့ရပါတယ်။ဒီမှာဆိုလို့ရှိရင်ဒီလိုဒုတယ်တူတာကိုတွေ့ရမယ်။အလျားလည်းတူတူပဲနော်ဒီနှစ်ခုတည်အလျားလည်းအတူတူပဲအနံလည်းတူတူပဲအမြင့်လည်းတူတူပဲဆိုဒုတယ်ကတူတူပဲ။အဲ့တော့ဒုတယ်နဲ့သူတို့နှစ်ခုကိုတိတ်တီးချင်းဒုတယ်ကတူနေရတဲ့တိတ်တီးချင်းကများလားနည်းသလားဆိုသူတို့နှစ်ခုကိုမခွဲခြားနိုင်ဘူးပေါ့နော်။ဒုတယ်နဲ့ဒီလိုခွဲကြလို့မရတော့ဘူးအဲ့ခါကျဒွတ်သားနဲ့ခွဲကြမယ်ဒွတ်သားဒီမှာကြည့်မယ်ဒီရီယာဒွတ်သားလေးဒီတိတ်တီးကျစ်လက်ပြီးတော့ဒီရီယာဒွတ်သားတွေကတော့ပြန်ကျဲနေပြန်ကျဲနေနော်ပြန်ကျဲနေရပြင်အာဒီထဲမှာဒွတ်သားဆိုလို့ရှိရင်လေဒီရီယာနေရပေါ့နော်အဲ့တော့ဒွတ်သားနေလို့ရှိရင်တိတ်တီးချင်းနေမယ်ဒွတ်သားများမှာတိတ်တီးချင်းများမှာဖြစ်ပါတယ်ဒီနှပုံမှာတိတ်တီးချင်းများတာဒီဟာဖြစ်ပါတယ်ဘာဖြစ်လဲဆိုဒွတ်သားများလို့တိတ်တီးချင်းများတာပါဒီမှာဒွတ်သားနေလို့တိတ်တီးချင်းနေတာဖြစ်ပါတယ်ဒုတယ်နေတော့မဆုံးဖြတ်လို့မရသေးဘူးပေါ့နော်ဒီပုံမှာဘာဖြစ်လို့လဲဆိုတော့နှစ်ခုတစ်လုံးဒီအလျားရောအနံရောအမြင်ရောတူတဲ့အတွက်ဒုတယ်လည်းအတူတူပဲဖြစ်ပါတယ်ရဲစားတူသောအန်ဆာတုံးပုံတန်းရှိတန်တုံးတုံးနှင့်အလူမီနီယံတုံးတို့တွင်မိဖီကပိုရေးလေးတဲ့ဤအပေကြောင့်ဤအရဲစားတူရဲဆိုဒုတယ်တူမှာပေါ့အရဲစားတူရဲဆိုအလျားလဲအတူတူအနံလဲအတူတူအမြင်လဲအတူတူပဲဆိုတော့ဒုတယ်အတူတူပဲတန်တုံးရောတန်အလူမီနီယံတုံးရောဒုတယ်အတူတူပဲဆိုရင်မဲအထက်အဲ့တော့ဒုတယ်တူတော့ဒုတယ်နဲ့ချေလို့ဆုံးဖြတ်လို့မရတော့ပေါ့နော်သူရဲ့အာဒီတိတ်တီးချင်းကိုအဲ့တော့ဘာနဲ့ဆုံးဖြတ်မလဲဆိုရင်အထက်ကဓာတ်ထုပမာဏတန်တုံးဒီအလူမီနီယံတုံးထက်ပိုရေးလေးပါဒီအပေကြောင့်ဆိုတော့တန်တုံး၏ဓာတ်ထုပမာဏနှင့်တိတ်တီးခြင်းသည်အလူမီနီယံတုံး၏ဓာတ်ထုပမာဏနှင့်တိတ်တီးခြင်းထက်ပိုများသောကြောင့်ဖြစ်ပါသည်ကဲနံပါတ်1နံပါတ်2ကတော့မေခွန်းထဲမှာရွှေဖြည့်ပြုလုပ်ထားသောလက်စွပ်တကွင်း၏ဓာတ်ထုပမာဏမှာ 38.6 ဂရမ်ဖြစ်သည်ဒုရယ်မှာ2စင်တီမီတာကျူးဖြစ်သောရင်း၏တိတ်တီးခြင်းတန်ဖိုးကိုကီလိုဂရမ်ပါမီတာကျူးဖြင့်ပြပါအဲမှာဆို1ကီလိုဂရမ်မှာ1000ဂရမ်နဲ့ညီရဲ့1ဂရမ်ပါစင်တီမီတာကျူဒီ1000ကီလိုဂရမ်ပါမီတာကျူနဲ့ညီပါတယ်ဓာတ်ထုပမာဏကိုလည်းပေးထားတယ်ဒုတယ်ကိုလည်းပေးထားတယ်ကဲတိတ်တီးချင်းကိုတန်းပြီးတော့ရှာလိုက်အောင်ပါပဲဓာတ်ထုပမာဏကိုဒီဒုတယ်နဲ့စာ 38.6 ဂရမ်ပါ2စင်တီမီတာကျူနှစ်နဲ့စာရတဲ့ခါမှာ 90.3 ဂရမ်ပါစင်တီမီတာကျူကိုရရတာကဂရမ်ပါစင်တီမီတာကျူသူပြလိုကတာကီလိုဂရမ်ပါမီတာကျူနဲ့ပြခိုင်းတာဖြစ်တဲ့အတွက်ဒီပုံသေးနည်းအတိုင်းပြောင်းပြီးတော့တွက်ပြရမှာပါ19300ကီလိုဂရမ်ပါမီတာကျူအဖြစ်ထွက်ပါမယ်ဖောဝတ္ထုတစ်ခု၏အလေးချိန်သည်ရင်းဝတ္ထုအပေါ်သို့တက်ရောက်သောအရေပင်အားနှင့်တူညီလျင်ဝတ္ထုသည်ရေပေါ်တွင်ပေါ်၍အရေပင်အားထက်များပါကရေတွင်နစ်မြုပ်သည်ကဲဒီမှာဆိုရင်ဖော်တုံးသည်အရေပင်အားနှင့်တူညီတဲ့အတွက်ရေထဲမှာပေါ်နေတယ်တသားတုံးကကြတော့အရေပင်အားနဲ့တူညီတဲ့အတွက်အရေပင်အားနဲ့တူညီရတဲ့တသားတုံးကလည်းရေထဲမှာပေါ်တယ်တန်တုံးကကြတော့အရေပင်အားထက်များလို့ရေထဲမှာနစ်မြုပ်နေပါတယ်ရေကျင်ရမေကုန်များတန်တုံးတုံးသည်ရေတွင်နစ်တော်လဲတန်ဖြင့်ပြုလုပ်သောသင်္ဘောဒီဇင်သည်မိသည့်အတွက်ကြောင့်ရေတွင်ပေါ်နေသည်နီ
တမောရဲ့အလေးချိန်ဒီအရေးပင်ရနဲ့တူညီလို့ပေါ်နေရဖြစ်ပါသည်။ဘဲများဒီရေပေါ်တွင်ပေါ်နေနိုင်သည်မှာအဘဲကြောင့်ဒီဘဲဤအမွေများသည်လေကိုတင်းဆဲနိုင်သောလေအိမ်များဖြင့်ဖွဲ့စည်းထားသောကြောင့်ဘဲဤခန္ဓာကိုယ်အလေးချိန်ဒီရေပင်ရနဲ့တူညီသောကြောင့်ရေပေါ်တွင်ပေါ်နေခြင်းဖြစ်ပါသည်။နောက်ဆုံးခေါင်းစဉ်လေးကတော့အရေ၌ပေါ်ခြင်းနှင့်မြုပ်ခြင်းပါဝတ္ထုတစ်ခု၏အရေ၌ပေါ်ခြင်းနှင့်မြုပ်ခြင်းသည်ဝတ္ထု၏တိတ်တီးခြင်းနှင့်အရေ၏တိတ်တီးခြင်းတို့အပေါ်တွင်မူတည်နေပါသည်တဲ့ဝတ္ထု၏တိတ်တီးခြင်းရောအရေ၏တိတ်တီးခြင်းရောပါမူတည်တယ်အရေ၏တိတ်တီးမှုများဝတ္ထု၏တိတ်တီးမှုနည်းရင်အရေဝတ္ထုသည်ရေထဲမှပေါ်မယ်ဝတ္ထုကတိတ်တီးမှုများပြီးတော့အရေကတိတ်တီးမှုနည်းရင်အရေဝတ္ထုသည်ရေထဲမှမြုပ်ပါမယ်ကဲဒီမှာဆိုလို့ရှိရင်ဟင်းဒီရစီနဲ့ရေနဲ့မှာဆိုရှင်ပါเนาะဟင်းဒီရစီကပို့ပြီးတော့ပေါ်တဲ့အတွက်ရေရဲ့အပေါ်မှာရှောင်နေတယ်။ဒီမှာဆိုရှင်ပကံဆေးထားတဲ့ရေဆက်ပြပါเนาะဆက်ပြသည်ဆက်ပြနဲ့ရေနဲ့ဆိုရင်ရေကပေါ်တဲ့အတွက်သူ့ရဲ့ထံမှာရှောင်နေတယ်။နောက်ပြီးဒီမှာဆိုရှင်ဒါအကြောင်းကြာညို့ပေါ့เนาะအတူနဲ့ဒီဟန်နီလို့ခေါ်တဲ့ပြားရေနဲ့ဆိုလို့ရှင်ပြားရေလေးရဲ့အတွက်အောက်မှာရောက်နေတာဖြစ်ပါတယ်။အရဲတို့စပြည့်သည့်သုံးလုံးခန့်ကိုစားရည်တွင်၎င်းရေတွင်၎င်းထည့်သောအခါမိတို့တွေ့ရသည်။စားရည်သည်ရေထက်တိတ်သည့်စပုံများသောကြောင့်စပြည့်သည့်သည့်စားရည်တွင်ပေါ်မည်။ရေနှင့်စီကိုရောသောအခါစီများပေါ်နေခြင်းမှအဖြစ်ကြောင့်ဤတဲ့စီဤတိတ်သည့်ချင်းစီဤတိတ်သည့်ချင်းရေဤတိတ်သည့်ချင်းရေပုံတွေထဲကဇရားခွက်ပေါ့နော်တိတ်သည့်ချင်းကိုပြတဲ့ဇရားခွက်လေးမှာသွားပြီးကြည့်လို့ရပါတယ်။စီတိတ်တီးချင်း840 kg per meter cube ရေတိတ်တီးချင်း 1000 kg per meter cube စီဒီရေထက်တိတ်တီးချင်းနဲ့တော့ကြောင့်ရေပေါ်တွင်ပေါ်နေခြင်းဖြစ်ပါသည်အခန်းကားအတွက်လေ့ကျင့်ခန်းများကိုရောက်ပါပြီတစ်စက္ကန့်အချိန်တယူနစ်တွေပြီးမြောက်သောအလုပ်ကိုကွက်လက်ဟုခေါ်သည်ကဲပြီးမြောက်သောအလုပ်ကိုတီးပြီးတော့အချိန်နဲ့စားတာပါလေစွမ်းအားဖြစ်ပါတယ်အဲ့ဒါစွမ်းအားဟုခေါ်သည်အန်ဆာရုံးဆုံးကိုရေထဲတွင်ထည့်လိုက်သောအခါအန်ဆာရိတ်တိတ်တီးခြင်းသည်ရေဤတိတ်တီးခြင်းတပုံများပါကရင်းဤအန်ဆာရုံးသည်ရေတွင်မြုပ်မီရေဤတိတ်တီးခြင်းပမာဏကိုကီလိုဂရမ်ပါမီတာကျူးရင်ဖော်ပြသော1000ကီလိုဂရမ်ပါမီတာကျူးဖြစ်ပါတယ်အဲ့တော့ရေဤတိတ်တီးခြင်းကိုပေါ့နော်အပုံလေးစာအုပ်စာမျက်နှာ58ကဇာတ်ကွက်မှာရေဤတိတ်တီးခြင်းကိုတွားပြီးကြည့်လို့ရပါတယ်နောက်ခုလျှက်ဆက်စွမ်းအင်မှာအတန်စွမ်းအင်တို့ပြောင်းပေးနိုင်တော့ခုပြောင်းပေးနိုင်တော့ပစ္စည်းမှာမိုက်ခရိုဖုန်းဆိုပြီးတော့ဒီချေဥမာအင်းနဲ့ဖြည့်ပေးလို့ရပါတယ်လျှက်ဆက်စွမ်းအင်ကနေပြီးတော့အတန်စွမ်းအင်ပြောင်းပေးနိုင်တဲ့ကရိယာပေါ့နော်ဥမာအဲဒီချေစပီကာတို့လော့စပီကာတို့ဖုန်းတို့နောက်ခုလျှက်ဆက်ခေါင်းလောင်းတို့လည်းဒီဖြည့်ထဲမှာထည့်သွင်းရေးလို့ရပါတယ်နော်နံပါတ်1မိကုန်ရှုံငဲတခဲနဲ့ဖျောင်းငဲတခဲတို့ရေထဲတွင်ထည့်တော့အခါမိဒီကိုလေ့လာတွေ့ရှိရပါမည်ရှင်ငဲဒီရေထဲသို့မြုပ်သွားပြီးဖျောင်းငဲဒီရေပေါ်တွင်ပေါ်နေသည်ကိုတွေ့ရှိရပါသည်ဖျောင်းငဲဤအလေးချိန်သည်အရေပင်အားနှင့်တူသည့်အတွက်ရေပေါ်တွင်ပေါ်နေခြင်းဖြစ်ပြီးရှင်ငဲဤအလေးချိန်သည်အရေပင်အားထက်များသောကြောင့်ရေ၌မြုပ်ရခြင်းဖြစ်ပါသည်ဒီဖြည့်လေးကပေါ့နော်တချို့ကြတော့တိတ်တီးခြင်းနဲ့လည်းဖြည့်ကြသလိုနောက်ပြီးတော့ရေ၌ပေါ်ခြင်းမြုပ်ခြင်းဆိုရက်ဂုံတတိငယ်လည်းဖြည့်လို့ရပါတယ်အရင်ကဒီမှာအရေးပင်အားနဲ့ပဲဖြည့်ပြထားပါတယ်เนาะနံပါတ်3အချို့သောသူများသည်တောင်တက်ခရီးသွား၌တောင်ပေါ်အမြင့်တနေရာသို့ရောက်သောအခါနှာခေါင်းသွေးုံမှုကိုခံစားရသည်မှာအဖြစ်ကြောင့်ဤလေရုဖီယာသည်အပေါ်သို့တက်လီလျော့လီဖြစ်သည်တောင်ပေါ်အမြင့်တနေရာသို့ရောက်သောအခါလေရုဖီယာသည်လျော့သွားသောကြောင့်ခန္ဓာကိုယ်ရှိသွေးဖိအားပုံများသည့်ဖြင့်အချို့သောသွေးကြောများပေါက်ကနှာခေါင်းသွေးုံမှုကိုခံစားရခြင်းဖြစ်ပါသည်ဖိအားအကြောင်းတစ်ချက်တင်တော့ကလေရုဖီယာကိုလေရုဗီယာသည်အပေါ်သို့တက်လျော့လေဆိုပြီးတော့သင်ခဲ့တာဖြစ်ပါတယ်။နှိရှောစီးသူများသည်စကိတ်ခေါ်နှိရှောစီးပြင်ချက်များကိုအသုံးပြုကြသည်မှာနှစ်လွာတို့ပေါ်တက်ရောက်သောနှိရှောစီးပြင်ချက်၏မျက်နှာပြင်ဧရိယာသည်ပို၍ကြည့်တော့ကြောင့်ဖိအားပမာဏလျော့နေစေခြင်းဖြစ်ပါသည်။အလေးချိန်နံပါတ်ကသူကအလေးချိန်ကိုလည်းပေးထားတယ်ပေါ့နော်320နျူတန်ဧရိယာကိုလည်းပေးထားတယ်ဖိအားကိုလိုချင်တယ်ဆိုတော့ပုံတင်နည်းတိုင်းစာတင်ပြီးတော့တန်းတွက်ပြီးလာအောင်ပဲဖြစ်ပါတယ်။ဖီးယားရဲ့ unity pascal ဖြစ်ပါတယ်။မျက်နှာပြင်ပေါ်တို့တက်ရောက်တော့အားကိုဒီမျက်နှာပြင် area နဲ့စားပြရမှာဖြစ်ပါတယ်။ဒ
ကနံပါတ်6နံပါတ်6ကအလဲချောင်းလေးပါတိတ်သေးချင်းဒီ dread to နဲ့ဒုရဲတို့ပေါ့မိတို့ဆက်သွယ်နေတယ်နီးတဲ့ကဲတိတ်သေးချင်းက dread to နဲ့ဒုရဲပေါ့ဘလို့ဆက်သွယ်နေတော့ဆိုတော့ပုံသင်နည်းလေးရရင်ဒီမိကွန်းလေးကိုဖြေနိုင်ပါမယ်เนาะအဲ့တော့ dread to များရင်တိတ်သေးချင်းများမယ်ဒုရဲ dread to နဲ့တိတ်သေးချင်းကဒါရိုက်အချိုးတူတယ်ဒုရဲနဲ့တိတ်သေးချင်းနဲ့ဒီကြောင်ညာအချိုးတူပါတယ်ဝတ္ထုတစ်ခုတင်ထွက်သားပမာဏများရင်ဒီဝင်ဝတ္ထုရဲ့တိတ်တိချင်းများပြီးထွက်သားပမာဏနဲ့တိတ်တိချင်းနည်းမယ်ဆိုတော့ဒီအကြောင်းကတိတ်တိချင်းနဲ့ထွက်သားအကြောင်းဒါရိုက်အချို့တူတဲ့အကြောင်းပြောတယ်။ထို့သူဝတ္ထုတစ်ခုတွင်ဒုတဲ့ပမာဏကြီးမပါကယင်းဝတ္ထုရဲ့တိတ်တိချင်းနည်း၍ဒုတဲ့ပမာဏသိငယ်ပါကယင်းဝတ္ထု၏တိတ်တိချင်းများမည်။ဒါကဒုတဲ့နဲ့တိတ်တိချင်းနဲ့ကြောင်းမြန်အချို့တူတာကိုရေးထားဖြစ်ပါတယ်။